มิงลาบาชินตะนิงไดตะเรียนซีซั่นกะเนจุซูไลบาเดดีซีซั่นโกดวยวอช1ดอทาริกะซีซั่นตินเซตทาราบาดีกะนี่ตินเซตไปเมตะเรียนนี่กะรอลาวลอมยุเนกะดั่งเหงไซจี้ยัวกะเนียน4ซองมีเบตินเคเดอะจองดวยมาซีเรียมเยตอูเยมีตาซุโกละนะไก4อูกะเชิงช่างงวยตองเนตะเรียนไตปวยรีจองปะลอมยุเนกะเลตะมารีซบ้าตูลาวมะเยรอเบยะเรซีเนยาวเนจาเดอะจองမွန်ပြည်နယ်ကြိုင်မျိုးမှာစီးတင်းမာနေတာကြောင့်တောင်းချီတဲ့ဒေသခံတွေထွက်ပြေးနေရတဲ့အခြေအနေရှမ်းမြောက်ကစစ်ကောင်စီတပ်စခန်းနှစ်ခုကိုတရားနယ်လေးသိမ်းလိုက်တဲ့တဲ့င်းနဲ့မိုးလေဝသတဲ့င်းတွေကိုနားဆင်ရမှာပါ။နိုဝင်ဘာလ30ရက်ညကလောင်းလုံးမြို့နယ်ကဒတ်ငယ်စိတ်ကြီးရွာကနေအိမ်လေးဆောင်မိလောင်ပျက်စီးသွားပါတယ်။လူမနေတဲ့အိမ်ကနေမီးစလောင်ခဲ့တာဖြစ်ပြီးနေအိမ်လေးဆောင်ပျက်စီးဆုံးရှုံးသွားတယ်လို့ဆိုပါရယ်မီးလောင်နေချိန်မှာရွာနာကရေတဲကားနဲ့ဒေသခံတွေပူပေါင်းငြိမ်းသက်ခဲ့တယ်လို့ဆိုပါရယ်လောင်လုံးမြို့နယ်မိသက်ဦးစည်းဌာနနဲ့အခုမီးလောင်နေတဲ့နေရာဟာဆယ်မိုင်ဝန်းကျင်ပဲဝေးပေမဲ့အာနာသိမ့်ပြီးနောက်ပိုင်းမှာတော့အချိန်နဲ့တပြေးညီအကူညီတောင်းလို့မရတော့ဘူးလို့ဒေသခံတွေကဝေဖန်ကြပါရယ်နိုဝင်ဘာလ28ရက်ညကလည်းလောင်လုံးမြို့နယ်ခေါ်အင်းရွာမှာနေအိမ်တစ်ဆောင်မီးလောင်ခဲ့ပါရယ်ဒဝဲမြို့နယ်ဟိန္ဒရာယာကစီရီယမ်ရဲတပ်သားတအူရဲ့မိသားစုကိုအယက်မူးနေတဲ့လက်နက်ကင်လေးဦးကချင်းချောက်ငွေတောင်းခဲ့ပါတယ်။နိုဝင်ဘာလ29ရက်ည9နာရီလောက်မှာလက်နက်ကင်လေးဦးကစီရီယမ်ရဲတပ်သားကိုတီဟာကိုဟိန္ဒရာယာမှာလာရောက်မေးမြန်းပြီးရှာဖွေခဲ့တယ်လို့ဆိုပါတယ်။လက်နက်ကင်တွေကဟိန္ဒရာယာသား10လောက်ကိုခေါ်ယူစစ်ဆေးခဲ့တယ်လို့စီရီယမ်ရဲတပ်သားရဲ့မိဘတွေကလည်းမေးမြန်းခဲ့တယ်လို့ဆိုပါတယ်။အဲ့ဒီလက်နက်ကင်လေးဦးဟာကော်တူးလီတပ်မတော်ကဖြစ်ပြီးစီရီယမ်ရဲတပ်သားဟာမူရစီဝါရောင်းနေတဲ့အပြင်ကော်လာဖိုးအဖွဲ့ကိုပါစိန်ခေါ်ထားတယ်ဆိုပြီးစီရီယမ်ရဲတပ်သားရဲ့မိဘနှစ်ဦးကိုပြောဆိုခဲ့ပါတယ်။ဒါကြောင့်စီရီယမ်ရဲတပ်သားကိုတပ်ဖြတ်မယ်လို့ချင်းချောက်ပြောဆိုပြီးငွေကျပ်340ပေးဖို့တောင်းခဲ့တယ်လို့ဆိုပါတယ်။သူတို့တောင်းတဲ့ငွေပမာဏကိုမပေးနိုင်တာကြောင့်ကျပ်300ပေးခဲ့ရတယ်လို့သိရပါတယ်။ကော်တူးလီတက်မတော်စကစောတက်မရဲ့ပြန်ကြားရေးတာဝန်ခံကိုချန်းကတော့အခုလိုငွေတောင်းချိန်ချောက်သူတွေဟာကော်လာဖိုးအဖွဲ့ကမဟုတ်ဘူးလို့ပြောပါတယ်တိုက်ပွဲတွေကြောင့်ပလောမျိုးတွေကလယ်သမားတွေစပားတူလောင်မရဲပဲရတဲ့ဈေးနဲ့ရောင်းချနေကြပါတယ်အရင်နှစ်တွေကတော့ရိတ်သိမ်းပြီးတဲ့စပားတွေကိုတူလောင်ထားပြီးဈေးကောင်းရတဲ့အချိန်မှရောင်းချလေးရှိတာပါစပားရိပ်ပြီးတဲ့အချိန်တိုက်ပွဲတွေပြန်ဆတော့မယ်လို့ကြားနေရတဲ့အတွက်လယ်သမားတွေကမတူလောင်ရဲတော့ဘူးလို့ဆိုပါတယ်ဒီလိုရောင်းချချိန်မှာလဲကားတွေနဲ့ဆန်ဆက်ကြီးတွေစီသွားမရောင်းကြတော့ပဲလက်ကွင်းထဲမှာပဲတူတူတိတ်တိတ်ရောင်းချနေကြတာပါအရင်နှစ်ကစပားတင်းကိုကြက်6000ပေါက်ဈေးရှိခဲ့ပြီးလက်ရှိစပားတစ်ပေါ်ချိန်မှာတော့16000ဝန်းကျင်အထိဈေးပေါင်နေပါတယ်ဒါပေမဲ့စပားရိတ်ချိန်က73စီအပါအဝင်သွင်းအားစုတွေဈေးအဆမတန်မြင့်တက်လာတယ်လို့ရိတ်သိမ်းဆက်500ခလဲဈေးတက်လို့တွက်ချီမကိုက်ဘူးလို့ဆိုပါတယ်မွန်ပြည်နယ်ကြိုင်မျိုးမြို့နယ်မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တို့စစ်ရေးပြင်းထန်နေတာကြောင့်ဒေသခံ2000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးနေကြရပါတယ်။ချောင်းနှခွရွာရေစခန်းနဲ့ချောင်းနှခွတံတားစစ်ဆေးရေးဂိတ်ကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကနိုဝင်ဘာလ10ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့တာပါ။ကြိုင်မျိုးမြို့နယ်မှာနိုဝင်ဘာ10ရက်နေ့ကနေဒီကနေ့အထိစစ်ကောင်စီတပ်ကလက်နက်ကြီးနဲ့စက်တိုက်ပစ်ခတ်နေတယ်လို့KNL နဲ့ PDF ပူပေါင်းတပ်တွေကလည်းစစ်ကောင်စီတပ်ရှိတဲ့နေရာတွေကို drone နဲ့တိုက်ခိုက်နေပါတယ်။အဲ့ဒီကာလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာကလေးတွေအပါအဝင်အရသား10ဦးထပ်မံနေတိဆုံးခဲ့ပြီးဒဏ်ရာရသူလည်းအများအပြားရှိပါတယ်။ဒီလိုအခြေအနေတွေကြောင့်ဒေသခံတောင်းချီထွက်ပြေးနေကြတာပါ။ရှမ်းမြောက်ပိုင်းကတီဘောနဲ့လာရှုမြို့လမ်းပိုင်းမှာရှိတဲ့စစ်အင်ရဲစခန်းနဲ့မူဆယ်မြို့ကနန့်ပေါ်တရာတပ်စခန်းကိုဒီကနေ့မနက်မှာ TNL တပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။စစ်အင်ရဲစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီလက်အောက်ခံရဲနှစ်ဦးကိုအရှင်ဖမ်းမိခဲ့ပြီးတနက်17လက်အပါအဝင်စစ်အုံဆောင်တွေသိမ်းဆဲနိုင်ခဲ့တယ်လို့ဆိုပါတယ်။ဒါ့အပြင်မူဆယ်မြို့မှာရှိတဲ့နန့်ပေါ်တရာစစ်ကောင်စီတပ်စခန်းကို TNL တပ်တွေက9ရက်ကြာတိုက်ခိုက်ပြီးတဲ့နောက်သိမ်းပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ပွဲမှာစစ်တုပ်ပန်း2ဦးကိုဖမ်းမိခဲ့ပြီး60မမလက်နက်ကြီးအပါအဝင်လက်နက်မျိုးစုံ32လက်နဲ့ခဲယမ်းကြည်စံတွေတင်ဆက်ရမိခဲ့တယ်လို့ဆိုပါရယ်။စခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ကူပေးနေတယ်လို့လေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေလှုပ်ဆောင်ခဲ့ပါရယ်။မုံတိုင်းငယ်အရှင်ကျောင်းတနင်္သာရီတိုင်းမှာဒီဇင်ဘာ1ရက်ကနေ10ရက်အတွင်းမိုးရွာသွန်းမယ်လို့မိုးစလကထုတ်ပြန်ထားပါရယ်။
บิงลาเป็นเลยอนาคตใบมาเลชีพเชปอนีเรมงไนงาปูอากาลาบีที่จะมาต้องยามารอไซกลอนมงไนพิโกยาวชีในเนลูคัมแมนทาบาร์เรและเดลล์คัมแมนเชดีอยาไซกลอนมงไนฮะยามานายงาอูตีลานายพวยมาชีบูโลโมซาลากาทบียนทาบาร์เรดาเปียนที่จะมาลาปัทมาอัปเทมานอกจากลีพีอันเนยาวันเดจิงทับพีนายเนลูโมซาลากาทบียนทาบาร์เรมงไนเงี้ยเชิงเจ้าตันนี้ไทยป่าวเองไทยเนปีเนชูมาโมยวาระลีเบียนไตตาโมทิชาวนารีพิปอนายเนลูสบาร์เรအခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာနိုင်ငံသားများကပေးပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ဒေါ်ဝါဝါရှ်ဝမ်တို့သားများကဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်